ောင်းဆက်ဆက်ချင်းတက်မဲ့အချိန်မှာဒီ engineering မှာပေါ့နော်အများကြီး major အများကြီးရှိတဲ့အချိန်မှာဘာလို့ဒီ archi major ကိုရွေးချယ်ခဲ့ရတယ်မသိဘူးနော်ကျွန်တော်ကအဲငငယ်လေးက creation mind တွေကိုဝါသနာပါတယ်ဟောနောက်ပြီးတော့ဒီ architecture ဘာသာရပ်ဆိုတာလည်းကျွန်တော်အနုပညာနဲ့ဤပညာပေါင်းစပ်တာရဲ့ဘာသာရပ်မျိုးလေးအဲကြောင့်နောက်ပြီးတော့ကိုစိတ် community ကိုမြူးနိုင်တာပေါ့နော်ကိုယ့်ရဲ့ creation mind ကိုခြားပြပေးရတဲ့ဘာသာရပ်တစ်ခုဖြစ်တယ်အားကြောင့်မလို့ဒီဘာသာဒီဘာသာရပ်ကိုကျွန်တော်ရွေးချယ်ပြတာပေါ့အခုတင်ကြားခဲ့ရတဲ့ဒီအချိန်ထိဟောပေါ့နော်ဒီ Archimedes မှာပေါ့အဲဘာရရက်ခွဲလေးရှိဒီဘာရရက်ဒီထဲကတော့ဘယ်အောင်တဘောကြဆုံးလဲမသိဘူးဘာရရက်တိုင်းကအကုန်လုံးစိတ်ဝင်စားဖို့ကောင်းတယ်အကုန်လုံးသူ့ဘာရရက်တိုင်းအရေးပါတယ်ပေါ့နော်အဲဆိုအကုန်လုံးတဘောကြပါတယ်ဆိုတော့ Local Architect ထမအောင်ကိုစိတ်ကိုတဘောကြနေတဲ့ Architect ရှိလားမသိဘူးနော်ရှိရပါဟာ Local Architect ထမဆိုရင်တော့ဟာ Wu Stephen ဆိုမစိအဲ့တူတော့ကြားရပေါ့တူဘာလို့တော့ကြား architect တွေမဟုတ်ဘူးเนาะဒီ architecture student တွေမှာတော့ကိုသဘောကြားရလို့ပေါ့ trend လေးရှိတယ်ဗျာအဲအဲ့ကြောင့်မလို့ဒီ U student son mouse တွေတို့တို့လုပ်တဲ့ project တွေပေါ့เนาะတို့ project design တွေပါတွေကကျွန်တော်နဲ့ဘယ်လိုပြောမလဲကျွန်တော်ဟိုစိတ်နဲ့ထပ်တူကြားရပေါ့ကျွန်တော်အဲအဲ့လိုအဲ့ကြောင့်မလို့သဘောကြားရပါအခုလက်ရှိမှာပေါ့เนาะဒီဘီတုကာဒီလောကလေအဲ့ဒီလောကအမြင်ကိုကုကျော်စွာဝင်းနေနဲ့ဘယ်လိုမြင်လဲအမြင်ပေါ့နော်တင်မြင်ချက်လေးတစ်ချက်တော့သိလို့ရမှာမဟုတ်ဘူးကျွန်တော်တယောက်တည်းမြင်ရပါတော့အမှန်တမ်းပြောရရင်သူများနိုင်ငံတွေတက်ရှင်ပေါ့ဟိုနည်းတစ်စင်းလိမ့်ကြတယ်လို့ကျွန်တော်မြင်တယ်ဒါကျွန်တော်တယောက်တည်းမြင်ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်ငံပညာရေးစနစ်ကသူများနိုင်ငံပညာရေးစနစ်တွေနဲ့ရှင်ပေါ့နော်အဲ့လိုမျိုးဟိုမမိသေးဘူးတိုင်းလာတခုမှာပဲရှိသေးတယ်ပေါ့နော်အဲ့တော့အဲ့တော့သူတို့စီရတူတွေတင်လာတဲ့ပညာရေးစနစ်နဲ့ကျွန်တော်တို့တင်နေရတဲ့ပညာရေးစနစ်နဲ့ကွာခြားတယ်။အဲ့ကြောင့်မို့တိုးတက်ဖို့လိုသေးရတယ်ဆိုတော့ကျွန်တော်မြင်တယ်။အခုအနေနဲ့အဲ့လိုကြောင်းပြီးသွားလို့ရှိရင်ဟောဒီ architect ဆက်လုပ်သွားဖို့အစီအစဉ်ရှိလားအဲ့လို။ဟုတ်ရှိပါတယ်။